အဲစွန်မင်းရဲ့လွတ်ပါဆိုတာကိုဘယ်လိုဥပမာပေးတော့ဆိုရင်မဟာဗောဓိမြိုင်ဆိုတော်ကြီးကအဲ့ဒီမှာပေးထားတဲ့ဥပမာ၄ပေါ့ဘုန်းကြီးတို့ဒီလူတွေဟာအိမ်သာတက်တယ်ပေါ့လေဒီနေ့ခေတ်ပြောရင်တော့ရေရင်ကြဲကြဲတော့ရင်တော့တန့်စင်ကန်းပေါ့ဘာတဲ့လဲမရေးသားရင်အာစားပြီးတောက်ပြီးထားတာတွေကိုတန့်စင်ကန်းမှာသွားပြီးတော့စွန့်ရတယ်မစွန့်ဘူးလားအာဘိုင်အောင်လို့ဘိုင်နာလို့အပေါ်သွားခြင်းနဲ့အလေးသွားခြင်းနဲ့ဆိုရင်တန့်စင်ကမဝင်ရဘူးလားတန့်စင်ကဝင်ပြီးတော့ခန္ဓာကိုယ်ထဲရှိတဲ့အညစ်အကြေးတွေအကုန်လုံးစွန့်ပြီးတော့ထွက်လာပြီဘုရားပြေတိုင်းစွန့်ပြီးတော့ထွက်လာတာအဲ့ဒါအဲ့ဒီတန့်စင်ကရှေ့မှာဒုတ်တစ်ချောင်းကင်ပြီးတော့ငါစွန့်နာတဲ့အပေါ်တွေအလေးတွေပဲခွေးများလာစားအောင်မလဲပဲဝဲများလာထိုးအောင်မလဲဆိုပြီးတော့ထိုင်ဆောင်နေတဲ့လူဘယ်နှယောက်ရှိလဲရှိသလားစွန့်ပြီးတော့လွတ်လိုက်တာတဲ့ဘာလဲလဲဥပမာတော့နည်းနည်းကျမ်းတယ်ကျမ်းသလားမကျမ်းဘူးလားတဘာဝကြတယ်ကျမ်းသလားမကျဘူးလားစွန့်ပြီးရင်လွတ်ပေါ်ဘာဖြစ်လို့စွဲနေတာလဲစွဲနေရင်ဖယားစွဲရင်ဖယားလာပြန်ဆောက်သေရင်ဖယားဆောက်အဲ့ဒါကြောင်းဆွဲစွန့်ပြီးမလွတ်ဘူးစွန့်ပြီးမလွတ်ဘူးမလွတ်လို့ရှိရင်ဘိတို့ပြေးတိုင်းအဲ့ဒါသိရင်ကြောင်းမှလာပြန်စောက်တဲ့ကြောင်းစောက်တဲ့ကောင်းကောင်းတော့စောက်အောင်မယ်မထင်နဲ့တရေဘဝနဲ့စောက်အောင်ပါဘာဘဝနဲ့စောက်အောင်ပါလဲအဲတရေဘဝနဲ့စောက်တော့ကဘုန်းကြီးတွေကလက်ခံထားမယ်ထင်သလားဟွန်းဘာလို့မှလဲနှင်ထုတ်မှာဘာလို့မှလဲရိုးရိုးနှင်မှာလားကမဝါနဲ့နှင်မှာလားကမ္မဝါကြားဘူးတယ်မို့လားကောင်းကောင်းမွန်မွန်အေးစစ်စစ်ဖတ်တာလားဆောင်းကြီးအောင်ကြီးနဲ့ဖတ်တာလားသူနာတုမေဘွန်ဟာပြေးဟာပဲရောက်မှမသိဘူးတခါတည်းအကုန်လုံးအဲ့ဒါကြကြဆွဲကြကြဆွဲဘုန်းကြီးတို့မင်းတိုင်းစွန့်မင်းရဲ့လော့ပါတယ်လေအဲ့စွန့်မင်းရဲ့လော့ရမှာဟုတ်အဲ့ဒါမလော့ဘဲနဲ့ဆွဲနေလို့ရှိရင်အဲ့ဒါဖျားဆွဲဖျက်ဆောက်ကြောင်းဆွဲကြောင်းဆောက်ကြားပြီလားကဲကဲကဲအဲ့ဒီတော့ဒါနဘာသာရမှလည်းပဲဒါတွေကအရေးကြီးသလားမကြီးဘူးလားအဲကြီးတယ်အဲ့ဒါကြောင့်မို့လို့ဒါနဒါနပြောတော့လွယ်တယ်နော်အလှကိုအလှနဲ့တူအောင်လုပ်ဖို့ဆိုတာဒီအင်္ဂါရက်တွေသိရမလားမသိရဘူးလားအဲ့ဒါတွေအကုန်လုံးသိလို့လုပ်ပြီဆိုရင်ဒါနဘာသာရမှအမတ်တရားဒါနဘာသာရဘယ်လောက်ရလဲအဲဒါနတဘာသာတဲ့အောင်လို့ရလားဒါနပြီးတော့နောက်ကပါလေသီလဘာသာယဘာဘာသာယလဲအဲသီလကိုလည်းပဲဘုရားတို့ပြည်သားပေါင်းတော်ကောင်းတို့သင်္ကန်းစာအခန်းခန္ဓာလေးတွေရှိတယ်အခန်းသင်္ကန်းစာ1သင်္ကန်းစာ1ကလူသီလဟာ5ပါးသီလတဲ့လူသီလဘယ်လောက်တဲ့လဲဒါနေ့စဉ်စောက်ထဲရမှာ5ပါးသီလဟုတ်တယ်နော်အဲခါကြီးရဲ့ကြီးဥပုံလေးတွေကြတော့ဘယ်နှပါရှစ်ပါးသီလဘယ်နှပါးသီလလဲရှစ်ပါးသီလဆောက်ထဲရတယ်တဲ့သီလအခန်းကဏ္ဍလေးတွေလာပြီဘုန်းကြီးတို့ပြေးတယ်အဲ့တော့ဘုန်းကြီးတို့ပြေးတာပေါင်းတော်ကောင်းတို့သိနေတာကတော့၅ပါးသီလပဲဘာသီလလဲမကဘူးဘုန်းကြီးတို့ပြေးတယ်20ရှိတယ်တဲ့လူသီလ20တောင်ရှိတယ်တဲ့လူသီလဘယ်လောက်ရှိတယ်တဲ့လဲလူသီလ20ဆိုတော့ရှင်ဗျာတပည့်တော်တို့ငငယ်လေးတည်းကကြားဘူးလာတာ5ပါးသီလပဲကြားဘူးတယ်10ပါးသီလကြားဘူးတယ်ဟိုမေတ္တာတဟကတိနာစေတသံဆိုပြီးတော့နဝင်ခသီလဆိုတာဒီလောက်တော့ကြားဘူးတယ်ဟုတ်တယ်မို့လားအခုရှင်ဗျာနဲ့ကြားမှာသီလ20တောင်ဆိုတော့ဘာတွေတော့လို့ဆိုရင်ဘုန်းကြီးတို့ပြည့်တိုင်5ပါးသီလကိုအကျယ်ပွားရင်20ရတယ်တဲ့ငါးပါးသီလကိုအကျယ်ပွားရင်ပါတယ်လေအဲ့တော့ဘုန်းကြီးတပါးချင်းပွားပြပါမယ်နံပါတ်1ကပါဏာတိပါတာဟုတ်တယ်နော်ပါဏာတိပါတာဆိုတာပါတယ်လေသူများတဲ့ကိုမတတ်ရဘူးတဲ့ဟုတ်တယ်မဟုတ်လားသူများတဲ့ကိုတတ်ရင်ပါဏာတိပါတာကံထိုက်သလားမထိုက်ဘူးလားကဲတတ်တယ်ဆိုတဲ့နေရာမှာပါဏာတိပါတာတခုပြောမယ်တတ်တယ်ဆိုတဲ့နေရာမှာကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူတဲ့၄ခုရှိတယ်ဘယ်နှခုရှိလဲ၄ခုပါဩပါဏတိပါတာမှာ၄ခုထွက်လာတယ်ပါဏတိပါတာမှာဘယ်နှခုထွက်လာလဲ၄ခုပါကိုယ်တိုင်တတ်တာအကုသိုလ်ဖြစ်လားမဖြစ်ဘူးလား
哦，古来达达，达婆罗带端呐，带端带端。所以讲把这乌玛的苦悲没，不然这样好呢？呢，那乌玛先改你的，把改你嘞。不然讲那乌先改的过地了，我地了的那大家一个，不然讲面上那边的什么那乌玛先，哎，对吧？面的面的跟那边了。把了开了大开呢妈妈的我应该大开呢对哎那朋友还得给应该人就脱变了那朋友说朋友把手压一点压一点看见了朋友呢啊别别的别的浪费不了我得给你呢哎哎他带多呢哎他把了打了哎果然他的他不露带多呢他不保的呢哎哎他朋友说把那你把他的不太过把路线离过出来了把那过出来了古代代中七摩呢把这里七摩呢说那个地前也公务标的地段也高没没得那必要没说家把这跟朋友这个地要不叫这个地要说家把这叫这个地要你们高楼的朋友那边呢啊现在这个以前你们高木多几的多几的后地地段嘛这个一个现在要么高木么高呢看见了朋友的么标高呢在哪里去的哎呀他们没有问题那么来了标米了标米了别别打不。哎呀把标米了说了哈那个一看见叫你烧他的叫那个一。不要来这个如果能力啊不要叫那个一个那比嘛没得跟那个陪伴抱你他。哎呀看见对应真的那比过要没。哦。那比也空接住的标的。你看老家伙你看看你看那边说了我这个一个别的天花板说了。哦，我对了，是了，是那边个要买了，都是阿婆姨阿婆的。哎，里头在老道药家里看咱的呀的，地道我来叫嘛，冇得话唔。哎，里头俺阿是阿撇的高呢，所以了，大的米的，伊拉带来不三杯茶的，冇到到。后来拉带来的，冇到到，所以将哎里头个是冇对有啦。哎，那不足不药家呢，对的嘞。把别的，把别的，婆姨不药家呢。免耍培养也。别碰你了该不要过了两年不同的过了八五二里天嘛。好的不要没得的。哎呀哎你碰你不要了或者该你哎你路啊啥啪啪啪啪路线哎你碰你啊别路的啦。哎没路不哎呀对人也跟我亲摸那边也跟你亲摸了或者该你得哎你碰你啊别别的别的那么别不啦。哎呀亲摸呢哎呀把路打了。但没路线哎你路但你没有的对你没有的我们是无啦。古代带动七摩塞都把这两个人带动塞都等个人都大家昂光大来的话古代没到塞都回来的。我不用的哎呀培养老农等啊等没有嘛撇的没有嘛撇的了。哈培养老农等啊等我们的法地的马路插在里面我们的谁来多了我们的牙的心里是龙一的车比较一人的就多了谁的要的看见了插比较要了牙的心里不现在说到我的六个字比较嘿那心里的这马路啊半的古马路在哪里家里的半的古古古为没说比较我怕牙老阿没漏的标吧的哎呀这看见牙的车头比较把漏的都没吐的把那吐的了培养老农艾里那没得一几里的培养老农啊把老农里的了谁听嘛我打来打里这看来后面都没打你的我打的哪有打的把我打的了谁听嘛这边的我打的说的阿弥打的我阿弥阿弥要漏的呗没有了哎哎呀我打的哎呀谁读的呗把别的了不也得哎谁读的呗艾里干你哈培养了些了些个慷慨的不要别的麻烦了。啊这样好呢也能考虑的考虑的。现在大理不得的我不要这样不好呢我好的这样是好。所以就不要傲心的话的。考虑的为了呢看啥样的说的对不啊个我不爱的过来打开的了我好不容易别的。啊没得到过几米的谁读给的把路开的嘞哎，谁读给的？对照目录，背录别的。培养许多目的看嘛，考哪个呀的？的该。哎，里头把那地把大嘛，快头来也离不出来的，不能不出来嘞。古来大大爷大婆罗大多那爷，地前爷公公七摩大爷，谁读大爷？不能哭嘞。
အပြည့်၄မျိုးအပြည့်ဘယ်နှမျိုးလဲကဲနောက်တခါအဋ္ဌိဏဒါနာဝိရမဏိဒိက္ခပဒံတမာရိယာမိသူတော်ဘာပစ္စည်းမခိုးနဲ့ဟုတ်တယ်မဟုတ်လားအေးကိုယ်တိုင်ခိုးတယ်တဲ့ဒါကတော့ထင်ရှားတယ်ခိုးဖို့လို့တိုက်တွန်းတယ်ဘာလို့ဖို့တိုက်တွန်းလဲအမလေးဒီခေတ်ဒီခါကြီးတဲ့တမာအာဇီဝရောင်းစားနေလို့ညီဘယ်တော့မှထမဲမဝဘူးဟောလှုပ်ပြီးနီးပေးပြီးဂိုက်တံဟောဒီလို့တိုင်ရတယ်ကတ္တာဟောဒီလိုလက်ကလေးကစားရင်ဘယ်နဲ့ပိတ်တာထွက်တယ်။ဩခိုးနီးပြောတာ။ဗန်နီးပြောတာလဲ။အလေးဟောဒီလိုခြိုက်လှုပ်ထားရတယ်။ဟောဒီလိုအလေးကဒီလိုရောက်ရင်တလေးဝယ်ရင်တလေးနှစ်လေးလှုပ်ထားရတယ်။ဩနီးပေးတာ။မလှုပ်တာ။ဘာထူးလဲ။တူတူပဲသွားပြီးတော့ခိုးဖို့တိုက်တွန်းတာပဲ။အဲ့ဒါအပြစ်ဖြစ်တယ်။ဖြစ်သလားမဖြစ်ဘူးလား။အေးဒါကြောင့်မလို့ဘေးတတရေကိုယ်တိုင်ခိုးတယ်။တိုက်တွန်းတယ်ခိုးရတဲ့ဂုံကိုချင်းမောနဲ့စိတ်တူတဲ့အဋ္ဌိဏဒါနမှာလဲ၄ခုအဋ္ဌိဏဒါနဘယ်နှခုလဲ၄နောက်တကကာမိတုမိစ္ဆာစာရသူလဲ၄ခုပဲကိုယ်တိုင်တိုက်တွန်းချင်းမောစိတ်တူဘယ်နှခုလဲ၄နောက်တကမုဒ္ဒဝါဒဝိရမဏိလိန်ပြောတယ်ဘာလို့တဲတယ်လဲအေးလိန်ပြောတယ်တဲ့ပရိသတ်တဲ့ရေကိုယ်တိုင်လဲလိန်နေဒါကတော့ထင်ရှားတယ်နောက်တစ်ခုကလိန်ပြောခိုင်းတယ်ဘာလို့ခိုင်းလဲညနေမိုးချုပ်တော့ကြွေးရှင်ကအိမ်ရှိကြွေးလာတောင်းရောဟေးနင်တို့အမေမရှိဘူးလားရှိသားပဲအိမ်ထဲမှာသမီးမရှိဘူးလို့ပြောလိုက်မရှိဘူးလို့ပြောလိုက်ဟိုကလာပြီလေကြွေးလာတောင်းတာနှလုံးကိုသုံးလုံးကိုတွေကလာပြီဟိုကလာတဲ့ကမရှိဘူးလို့ပြောလိုက်သမီးကကမကနာအိမ်ရှိလေးပြည့်ထွက်သွားပြီးတော့တော်ကြီးတော်ကြီးတဲ့အမေမရှိဘူးတဲ့ဟောကဈေးထဲသွားနေတယ်တဲ့နှစ်ယောက်လုံးလိန်တာတယောက်ထဲလိန်တာလားနှစ်ယောက်လုံးလိန်တာလားအမေကလည်းလိန်ခိုင်းတယ်အမေကလည်းမလုပ်လဲငါမရှိဘူးလို့ပြောလိုက်တဲ့ကဲရှိနေရဲ့သားနဲ့မရှိဘူးလို့ပြောလိုက်ဆိုတော့သူတော့ဒါတိုက်လိန်တာမဟုတ်ဘူးဘုန်းတော်ပြေတဆင့်လိန်ခိုင်းတာအပြစ်ဖြစ်သလားမဖြစ်ဘူးလားအေးအဲ့ဒါကြောင့်မို့လို့အဲ့ဒီမုဒ္ဒဝါဒမှာလည်းဒီတိုင်းပဲကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တူ၄ခုပဲဘယ်နှခုလဲနောက်တခါသူရမေရယမေဇပမာရဌာနာဝရမဏိဒိက္ခပဒံတမာတိယမိတည်ဤတရေမတောင်းနဲ့ဗါတယ်လေပရိသအဲကိုယ်တိုင်တောက်တယ်တောက်ဖို့လို့တိုက်တွန်းတယ်ဟဲ့ကောင်တောက်လေကွာမင်းဟောအာလောက်ပါဆရာတို့ပဲကျွန်တော်မတောက်ဘူးလောက်ပါကွာမင်းမရောက်ရမို့ဘူးလားလောက်ပါကွာမင်းဟုတ်ပါဘူးဆရာရဲ့ကျွန်တော်မနှောစိတ်တို့ပါရှုရင်ညောခိုင်းနေဝင်သားလို့ပါအဲဆရာကျွန်တော်ရှောင်းလာတာမှမလို့ပါနဲ့ကျွန်တော်တစ္ဆာမင်းကွာမင်းတယောက်ချင်းမို့လို့ပါညာနဲ့တွားမြောက်ပြီးတော့ဟောကောင်းကတော့ရောတော့တော့အဲ့ဒါဘာထူးလဲဒူဒူပဲအဲ့ဒါကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တို့ပွားပြန်မှုမှတ်อยู่20ဒီတဲ့အဲ့ဒါ၅ပါးသီလကိုအကျယ်ပွားရင်20ထွက်လာတယ်၅ပါးသီလကိုအကျယ်ပွားရင်ဘယ်လောက်လဲအဲ့ဒါကြောင့်၅ပါးသီလလုံဖို့မလွယ်ဘူးဆိုတာအဲ့ဒါပြောတာဗိဒ္ဓကြီးသဘောပေါက်သလားငယ်၅ပါးသီလပြီးတဲ့အခါကျတော့သွားလိုက်ကြအောင်ဆိုဖို့၈ပါးသီလကိုဒီသီလကိုလည်းအဲ၈ပါးဆိုတာဥပုပ်သီလမဟုတ်ဘူးလားဥပုပ်သီလထဲမှာရှေးရဟာရီဘုန်းကြီးမပြောတော့ဘူးဟိုဝိကာလရဲ့နေသဂိတရဲ့ဥစ္စာတယနာရဲ့အဲ့ဒီ၃ခုကိုဘုန်းကြီးပြောမယ်အဲ့ဒါသင်္ခါရ၃ခုပဲဝိကာလဘောစနာနေလွဲညစာဗါရလည်းပြောဆန္ဒနိုင်နောက်ပိုင်းကိုဘာမှမစားရဘူးတဲ့ညလည်းမစားရဘူးတဲ့နေလွဲညစာဘယ်ထိအောင်မစားရတော့ဆိုရင်ဟောနောက်တနေ့မနဲ့အာယုံမတက်မချင်းဗါရလည်းပရိသတ်ရဲ့အဲ့ဒါတချို့ကမသိဘူးမနေ့3နိုင်ခွဲ4နိုင်လောက်ကြီးတညာလို့အောက်ပြီးတော့နေပြီးတော့မနေ့3နိုင်ခွဲ4နိုင်လောက်ကြမှာထမင်းထစားတော့ဥပုပ်ကကြိုးရောအာယုံတက်မှစားရတယ်။ဘာဖြစ်မှစားရလဲ။အဲ့တချို့ကလည်းထင်သေးတယ်12နိုင်တို့ထီအောင်မအိပ်ဘူးထိုင်စားအောင်နေတယ်ဘိုက်စားတော့12နိုင်ထိုးပြီးပြီဟိုဘက်နေကူးပြီးဆိုပြီးထားတော့ကောသွားရောကြိုးရောဒါတွေသိတဲ့သိတဲ့လားမသိတဲ့ဘူးလားအာယုံတက်မှစားရတယ်ဗတ်တက်မှစားရလဲအေးဥပုပ်တယ်ဆိုတာဘုန်းကြီးသီလရှင်လိုပဲအာယုံတက်မှဟုတ်လားပရိသတ်
အဲ့တော့ဘုန်းကြီးတို့ပြင်းတဲ့ကမေးလိုက်မယ်ရှင်ဘုရားအာယုံတက်တာကိုတပည့်တော်တို့ကဘယ်ဘုန်းကြီးကြောင့်သွားမေးနေရမှာတုံးလို့မမေးပါနဲ့လွယ်လွယ်လေးပါဘုန်းကြီးတို့ပြေးတိုင်းဘုန်းကြီးတို့ဗုဒ္ဓဘာသာတွေဥပုပ်စောက်တယ်ဆိုတာဝါတွင်းမှာစောက်တာဟုတ်တယ်နော်ကဲအဲ့ဒါဝါတွင်းကိုအဓိကထားပြောမယ်ဝါဆိုလာမှာ၄နာရီခွဲအာယုံတက်တယ်ဝါဆိုလာမှာ၄နာရီခွဲပြီး၁၀မိနစ်လောက်ဆိုစားတော့ရပြီနာရီဆိုတာအတိုးဆုပ်ရှိလို့နိုင်မြန်တဲ့အခါရှိတယ်နေ့တဲ့အခါရှိတယ်ဟုတ်တယ်မဟုတ်လားအဲ့တော့၄နာရီခွဲပြီး၁၀မိနစ်လောက်၄နာရီခွဲအမှန်မှန်ကတော့ဝါဆိုလမှာအတိအကျက၄နာရီခွဲအာယုံတက်တာဘယ်ချိန်အာယုံတက်တာ၄နာရီခွဲဒါပေမဲ့၄နာရီခွဲ၅မိနစ်၁၀မိနစ်ဆိုရင်စားလို့ရပြီစားတော့တညလုံးအောက်ထားတာအဲ့ဒီတော့မှစားရတာဟုတ်တယ်နော်အဲ့ဒါလေးမှတ်ထားဝါခေါင်လကြလို့ရှိရင်၄နာရီခွဲပြီး၁၀မိနစ်ဝါခေါင်ပြီးတော့တော်တယ်လေနောက်ထပ်10မိနစ်ထပ်တိုးသွားဝါဆိုလာကပြန်ပြောမယ်ဝါဆိုလာမှာ၄နာရီခွဲအာယုံတက်တယ်ဝါဆိုလာမှာဘယ်လောက်တက်လဲဝါခေါင်လာကြတော့၄နာရီခွဲပြီး10မိနစ်ဝါခေါင်ပြီးတော့ဘာလဲ၄နာရီ20မှအာယုံတက်တယ်ဟုတ်လားပြည်သားရေတော်တယ်လင်းပြီးတော့ဘာလဲ၄နာရီဘယ်လောက်ဖြစ်သွားပြီလဲဟမ်အာပြဿနာပဲအေးအဲ့အစင်တိုင်းလာသွားပရိသတ်ရေ၄နာရီခွဲဝါဆိုလာကိုရေးလိုက်ဝါဆိုလာကနေ၄နာရီခွဲ၄နာရီခွဲဝါကောင်လာ၄နာရီခွဲပြီး၁၀မိနစ်နောက်တစ်ခါတော်တယ်လင်း၁၀မိနစ်ထပ်တိုးတရင်ကျုပ်၁၀မိနစ်ထပ်တိုးတိုးသွားတာလမ်းအစင်တိုင်းတိုးသွား၅နာရီခွဲဘယ်လောက်ပါလဲ၅နာရီခွဲအခုဘုန်းကြီးတို့ဒီလဟာဘာလာလဲနဒေါ်လဘာလာလဲ၅နာရီ20ပြာဒေါ်လမှာ၅နာရီခွဲပြာဒေါ်လဘယ်လောက်လဲ9နိုင်ခွဲပြတ်တူပြီပါလေ7မိနစ်ပြန်ဆုတ်လာတော့ရှင်းမတိုးတော့ပြန်ဆုတ်တော့4နိုင်ခွဲနဲ့9နိုင်ခွဲအတွင်းမှာပဲသွားနေတာအဲ့တော့9နိုင်ခွဲပြီးလို့ရှိရင်အခုဒီပြတ်တူလားဘယ်လောက်လဲအဲနဒေါ်လား9နိုင်20ပြတ်တူလား9နိုင်ခွဲ7မိနစ်ထပ်တိုးတာဟုတ်တယ်မဟုတ်လား9နိုင်ခွဲကနေပြီးတော့ပြတ်တူပြီးတော့ပါလေတဘိုးတည်း7မိနစ်ပြန်ဆုတ်တော့9နာရီ20ပြီးတော့ဘာလာလဲတပေါင်းပြန်ဆုပ်9နာရီ10မိနစ်အဲ့ဒါဘာမှမခက်ဘူးအာယုံတက်ကလွယ်လွယ်လေးဥစ္စာ။အဲ့ဒါအာယုံတက်မသိဘဲနဲ့ရန်စားတဲ့ခါကျတော့တညာလုံးအောက်ထားတဲ့ဥပုပ်ကမကြိုးဘူးလား။နှမျောစရာမကောင်းဘူးလား။အေးအဲ့ဒါတွေသိတဲ့သိထိုက်တယ်မသိသင့်ဘူးလား။အဲ့ဒါသီလအဲ့ဒါဘာလဲမရေးသား။ကျဲနောက်တဲ့ခါဗာတဲ့တယ်မာလာကဏဝိလိပဏဒါရဏမန္တနဟုတ်တယ်မို့လားပန်းပန်ချင်းနန္တာလိန်ချင်းနဲ့မရှိဘူးလားပန်းပန်တယ်ဆိုတဲ့နေရာမှာခေါင်းမှပန်းမမဟုတ်ဘူးတဲ့နရွက်ကြတဲ့ပန်းလေးကောက်ညှတာလဲပန်းပန်တာပဲတဲ့အဲ့ဒါနှခေါင်းမှပန်းမလို့ရဘူးမလာကန္နဝိလိပဏသိခါပုဂ္ဂအသေးစိတ်လိုက်ရင်အဲ့ဒီလိုဒီဒါကြောင့်ဘုန်းကြီးပြောနေတာဘာသာရတစ်ခုဟာဘုန်းကြီးတို့ပြေးတိုင်းကြမ်းကြမ်းကျင်ကျင်နားလည်ထားမှဒီစမုပ်ဝဲကဖြေလို့အောင်ပါဟုတ်တယ်မို့လားနောက်ဆက်ကပါလဲနိစ္စခိတဝတိတာကချင်းတည်ချင်းတိမှုချင်းနဲ့မကြည့်ရဘူးကြည့်ချူနားထောင်ချင်းလုံးဝမလုံးရဘူးဥပုံနေဥပုံဆောက်ပြန်လာတယ်အိမ်ရောက်တော့သားသမီးတွေကပြောတယ်အမေတဲ့ထမင်းစားမလားထမင်းဝဲပြင်လိုက်မယ်တဲ့ပြင်းမနေနဲ့တဲ့ငါဒီနေ့ဥပုံရတယ်တဲ့ဩထမင်းမစားတာကိုဥပုံရတယ်တဲ့အိမ်ပေါ်တက်သွားတယ်အိမ်ပေါ်တက်သွားပြီးတော့မလုပ်လဲဖရာရှိခိုးနေတယ်ဖရာတာရှိခိုးတဲ့စိတ်ကမဖြောင်းအစိုးရသူဖရာရှိခိုးနေတာခိုးကျင်လို့ခိုးတာမှတ်လို့လားဟိုခုနှစ်နာရီထိုးရင်ဟိုကားမမီမကြောက်လို့ဥပုပ်တယ်ဥပုပ်တယ်ဘာလဲဘုန်းကြီးတို့ပြည်သားဥပုပ်တယ်အဲ့ဒါအမေဖရာအစိုးရရှိခိုးနေတို့အမေတော့တဲဟုတ်နေပါလားတော့မအောင်မိလိုက်နဲ့အဲ့ဒါ6နာရီခွဲပြီး9နာရီမတဲကြတော့ရောင်လဲရောင်လဲနဲ့အိမ်ပေါ်ကနေရှင်းနိုင်တာသမီးတွေကိုရီးယားကကြီးနေသူလဲရောဝင်ထိုင်တာပဲအဲ့ဒါအမေဥပုပ်ကြီးနဲ့လေပုပ်ပုပ်ကြိုးကြိုးဘာမှမဖြစ်ဘူးအေးတဲ့ညီဟောလောက်ကုန်ရောအဲ့ဓာရီအဲ့ဓာရီဘုန်းကြီးတို့မိသားကြီးမကြည့်ကောင်းဘူးကြည့်ကောင်းလားတဏီယာမတဏီယာတို့သွား၍လှဲ့လှက်ကြည့်ရှုခြင်းနဲ့မလောက်ရဘူးအဲ့ဓာမျိုးတွေထမင်းတော့မစားဘူးကိုရင်းရကကြတော့မကြည့်ရမနေနိုင်တဲ့ဒီဥပုပ်တေယဥပုပ်ကျိုးပြီပေါ့ကျိုးသလားမကျိုးဘူးလားအဲ့ဓာလေးတွေသိဖို့လိုတယ်လိုသလားမလိုဘူးလားနောက်တကဥစ္စာတယနာမဟာတယနာတဲ့မြင်သောနေရမြတ်သောနေရတဲ့ဗါတယ်လည်းပြောမနေရဘူးတဲ့မှတ်ထားဥပုပ်စောက်တဲ့ညကြရင်မွေရနဲ့မအိတ်ကောင်းဘူးဘာနဲ့မအိတ်ကောင်းဘူးလဲ
တညတလေပဲကွယ်အောက်ဆင်းပြီးတော့ဆောင်းလေးခင်းပြီးအဲ့ကောမရဘူးလားဥပုံတော်ယူထားတဲ့ဥစ္စာတေနမဟာတယနာတဲ့လဲအစာတွတ်တော့အခင်းနဲ့အိတ်ကောင်းမှုမို့လို့လဲခေါ်တယ်လဲလို့လဲခေါ်တယ်ဟုတ်တယ်မဟုတ်လားဒါမင်းဥပုသေတွေမွေးရနဲ့အိတ်ကောင်းလားအိတ်ရင်ဘာဖြစ်လဲဥစ္စာတယနာမာဒနာတိတ်ခါဖို့ပြက်တယ်ဟုတ်တယ်နော်ကဲဒီလောက်ပြောရင်ဘုန်းကြီးတို့ပြည်သားသဘောပေါက်တော့ပြီတိလဘာသာရက်မှလည်းပဲသူ့အခန်းကဏ္ဍသူ့သင်္ကန်းစာတွေနဲ့သူရှိသလားမရှိဘူးလားရှိပါပါဘုရားအေးအဲ့ဒီတိုင်းပဲပေါ့တမာတိတို့ပညာတို့မှလည်းဒီလိုပဲပေါ့တော်ပြီဘုန်းကြီးတို့ပြည်သားရဲ့အဲ့တော့ဘုန်းကြီးပြောခဲ့တာအခုဘာသာရက်၄ခုဘယ်နှခုလဲ၄ခုပါနှစ်ခုကိုအကျယ်ပြောခဲ့ပါတယ်ဟုတ်တယ်နော်အခုနှစ်ခုကတော့အကျယ်ပြောလို့မရဘူးပြောအရှိကြီးဖြစ်သွားလိမ့်မယ်အဲ့တော့ဒီနောက်ပိုင်းနှစ်ခုကတမာဓိနဲ့ပညာ။ဘာနဲ့ဘာနဲ့လဲ?တမာဓိဆိုတာစိတ်တည်တည်တာ။တမာဓိဆိုတာဘာလဲလဲ?စိတ်တည်တည်တယ်ဆိုတာဘာလို့တာတုံးဆိုတော့ဘုရားကုံပွားတာတို့အာနာပါနနှာတိပြထွက်လင်းဝင်လေးမှတ်တာတို့မေတ္တာပို့တာတို့ဒါတွေကတမထကမ္မထံ40တောင်ရှိတယ်။တမထကမ္မထံဘယ်လောက်ရှိလဲ?အေးအဲ့ဒီတမထကမ္မထံ40တခုခုကိုပွားများအားထုတ်လို့ရှိရင်စိတ်တည်တည်တယ်တဲ့အဲ့ဒါပြောပါတယ်ဒါကြောင့်မလို့ဘုန်းကြီးတို့ပြည်တိုင်းဖြစ်ဆိုလိုက်စမ်းမှာဘာသာ၄ရပ်ဘာသာ၄ရပ်နေစဉ်မှာနေစဉ်မှာဖြစ်တတ်နေရမှာဖြစ်တတ်နေရမှာဘာသာ၄ရပ်နေစဉ်မှာဖြစ်တတ်နေရမှာတပါသာကြအပူကတွေ့ရလေဦးမှာတပါသာကြအပူကတွေ့ရလေဦးမှာအလုံးအောင်မှာလက်မကဗုဒ္ဓပေးအပ်မှာအလုံးအောင်မှာလက်မကဗုဒ္ဓပေးအပ်မှာသောတာပန်မှာယဟန္တာကျဝဲက၄ခုပါသောတာပန်မယဟန္တာကျဘွဲက၄ခုပါဘွဲကဘယ်နှခုလဲ၄ခုပါဗျာဒါမြင့်ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ဘယ်နှဘွဲရပြီလဲဟမ်ဒါဘွဲမှာကိုမရသေးဘူးလားအောက်ထစ်ဆုံးဘွဲကသောတာပန်နဲ့အောက်ဆုံးဘွဲကဘာလဲလဲသောတာပန်ဖြစ်ပြီလားဆိုတော့လည်းခေါင်းခါတော့ဖြစ်သေးဘူးတက္ကရကအနန္တကဓပွဲမှမရသေးဘူးဆိုရင်ဘာသာဆုံးမအောင်သေးလို့ပေါ့ဟုတ်တယ်နော်အဲ့တော့ចောင်းသားတယောက်ဟာကိုယ်ဘယ်ဘာသာအနှဲနေတယ်ဆိုတာကိုကိုယ့်ဟာကိုအသိဆုံးမှာသိသလားမသိဘူးလားအဲ့ငါဌာနဘာသာအနှဲနေတယ်ဆိုရင်လည်းဌာနဘာသာရောက်ကိုကြာကြာနာနာလေးလာပေါ့တေချာအောက်တက်ကြည့်အောင်လို့ပေါ့သီလဘာသာအနှဲနေတယ်ဆိုရင်လည်းသီလဘာသာရောက်ကိုအောက်တက်ကြည့်အောင်လို့ပေါ့တမာတိဝိပဿနာဘာသာအာနဲ့နေတယ်ဆိုရင်လည်းပဲတမာတိဝိပဿနာဘာသာရောက်ကိုအောက်တဲ့ကြည့်အောင်လို့လို့လေးဘာသာလုံးအောင်မှဘယ်နှဘာသာလုံးအောင်မှလဲလေးဘာသာလုံးအောင်မှအတန်းတက်မှဘွဲရမှာတဘာသာတဲ့အောင်ယုံနဲ့ရသလားအာဒါနတွေတော့လှုပ်လိုက်တာမပြောနဲ့ဖရာတွေတဲ့ကြောင်းနေဆောင်ယဟန်နေကရှင်နေပြုသိမ့်နေထောင်ချီပြီးလူပြီးတော့သီလမရှိဘူးဆိုရင်သွားပြီဘုန်းကြီးတို့ပြည်တိုင်းဘယ်တော့မှဘွဲ့မရဘူးရပါမလားမရပါဘူးခင်ဗျာအေးအဲ့ဒီတော့ဒါနသီလဘာဝနာတနည်းပြောရင်ဒါနသီလတမာတိပညာလို့ခေါ်တဲ့ဘာသာရ၄ခုလုံးမှာတဘာသာမှမအောင်ဘူးတဘာသာမှမဖြေနိုင်ဘူးဆိုရင်တော့ဘုန်းကြီးတို့ပြည်တိုင်းမူလနေနေတဲ့အတန်းမှတော့နေခွင့်မရှိဘူးအောက်ဆင်းပေးရမယ်တဲ့ဘာလို့ပေးရမယ်တဲ့လဲလေတန်းကြောင်းသားဟာလေတန်းမအောင်ဘူးဆိုတာငါတန်းသားတက်ခွင့်မရှိတာလေတန်းမှာတော့နေခွင့်ရှိသေးတယ်ရှိသလားမရှိဘူးလားဒါလောကစာမိုးဘဲကိုပြောနေတာလောကစာမိုးဘဲကနေခွင့်ရှိတယ်ဘုန်းကြီးတို့ဒီသာသနာစာမိုးဘဲမှာကတော့အဲ့ဒီလိုနေခွင့်မရှိဒါနသီလဘာဝနာဒါနသီလတမန်တိဝိပဿနာတဘာသာမှအောင်မမရဘူးတဘာသာမှမကြိုးစားဘူးတဘာသာမှဘာသာတိုင်းဘာသာတိုင်းမှာ0တာပြနေရင်ကတော့ဘိန်းတို့ပြည်တိုင်းအောက်ဆင်းပေးရမယ်တဲ့ဘာလို့ပေးရမယ်တဲ့လဲအောက်ဆင်းနေဆိုတာငရဲသွားတာအောက်ဆင်းနေဆိုတာဘယ်သွားတာလဲကိုင်ဘိန်းတို့ပြည်တာပေါင်းတော်ကောင်းတို့အောက်ဆင်းမှလားဒီနေရာလေးတွင်ရက်နေမှလား
ဒီနေရာလေးတွေရန်နေနည်းနည်းတော်သေးတယ်ဟုတ်တယ်မို့လားအထက်မတက်ရင်နေအောင်တော့ဟုတ်လားအဲ့ဒီတော့အထက်တက်ကြောင့်ကုသိုလ်တရားကောင်းတွေရှိသလားမရှိဘူးလားအဲရှိတာကိုစူးစမ်းပွားများအထောက်ပါလို့အဲ့ဒါစာမိုးပဲဥပမာထားလို့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ကိုဘုန်းကြီးတို့ကြောင်းနဲ့ကြောင်းပြောခဲ့ပါတယ်ဘဝကြောင်းနဲ့သာသနာကြောင်းဘာကြောင်းနဲ့ဘာကြောင်းလဲအေးဘဝเจ้ามาสัมเวยฤจักแก่ပြီးတော့ตาธนาจ้องยောက်มายะหันธรรมเบวยကိုยะตั้วတဲ့อမျိုးသမီးတယောက်ရဲ့เจ้าကိုပြောရမယ်ဆိုရင်เนี่ยဘုန်းကြီးတို့ဘုရားရှင်ကိုတော်မြတ်ปรินิพพานสันโนมูပြီးတော့อนิจจยาปัตตลิปုတ်ปีมาเบปีได้แลปัตตลิปုတ်ปีมาတဲ့ဘုရင်တည်းခင်္ခာမြင့်ကန္နာมาတဲ့ဘိက္ခုနိမနှစ်ပါးတဲ့တပါးနာမည်ကဘောဓိသေရီဘိက္ခုနိမကြီးရဲ့နာမည်ကဘောဓိသေရီဘိက္ခုနိမလေးတပါးလည်းပါလာတဲ့အဲ့ဒီဘိက္ခုနိမလေးရဲ့နာမည်ကဣတိဓာတိတဲ့ယန္နာမကြီးနှစ်ပါးညနေချမ်းကာလကင်ငံမြေကန္နာလမ်းလျှောက်ရင်းလမ်းလျှောက်ရင်းနဲ့တဲတောင်ပြင်မှာနှစ်ပါးလုံးထိုင်ပြီးတော့ခင်ဗျာမြေကန်းဆိုတော့လေးလေးကလည်းတခုခုတိုက်ယာတိဥဒုကလည်းအလွန်ကိုအေးမြတဲ့နေရာဆိုတော့အဲ့ဒီခင်ဗျာမြေတောင်ပြင်မှာနှစ်ပါးလုံးထိုင်ပြီးတော့တရားနှလုံးသွင်းနေတယ်ဘောဓိထေရီမာကြီးကဣတိဒန္တိဘိက္ခုနီမာလေးကိုကြည့်ပြီးတော့ဒီဘိက္ခုနီမာလေးဟာငါနောက်ကပါလာတဲ့ဘိက္ခုနီမာလေးဟာတဲပြီးတော့ချောတာပဲပန္တတိကံတိအယေဣတိဓာတိဝယောပိတေအပရိဟိနောကိဉ္ဒိတဝဗျာလီကံအထာတိနိခမ္မမနုယုတ်တာအယေအရှင်မဣတိဓာတိတောအရှင်မသည်ပန္တတိကရုပ်ရည်အစင်လပခြင်းကြောင့်ရှုချင်းစပွဲလွန်တင်တဲ့၍ကြည်ညိုဝေဟာရှိသည့်အတိဖြစ်ပါပေ၏ရှင်မအရှင်မရဲ့ရုပ်ရည်လက္ခဏာတည်ပြီးတော့ကြည်ညိုစရာကောင်းတာပဲရှင်ဘုရားဟာဒီပင်ဘိက္ခုနီမတွေနဲ့မတူဘူးအလွန်အလွန်ကိုချောမောလှပါတဲ့ဘိက္ခုနီမတပါးဖြစ်ပါတယ်တေရှင်မဤဝယောပိအယွန်းတိလီအပရိဟိနောမဆုံးယုတ်သေးပဲပြိုမြဲပြိုနုလျက်ရှိပါသေး၏အထထောသို့ပြိုမြဲနုနဲ့တင့်တယ်လှပသူဖြစ်ပါလျက်ကိမ့်ပြလင်ကံလူပေါင်းလောက၌အဘယ်သို့သောအစင်မပြေသည့်အပြည့်ဒေါသကိုဒိဋ္ဌဝါနာရှောင်းတိမ့်မရတွေ့မြင်ရလေသောကြောင့်နိခမံယဟံပြုညာမြတ်တရားကိုအနုယုံတံအာထုံနေသည့်အသည့်ဖြစ်ပါသည်လေဣတိဤသောပုံရှိသီလောရေးဖြင့်မေးမြန်းတော်မူလိုက်ပါပေသတည်ဘောဓိထေရမကြီးကဣတိဒာတိလို့ခေါ်တဲ့ဘိက္ခုနီမလေးကိုမေးတယ်ရှင်မဒီလောက်အသက်ကလည်းငယ်ငယ်လေး20ကျော်30ဝန်းကျင်ဒီလောက်ချော့ဒီလောက်လှတဲ့အမျိုးသမီးဟာဘယ်နဲ့ဖခင်မြတ်စွာသာသနာတော်ကိုဝင်ပြီးတော့သင်္ကန်းဝေးရပါတယ်လဲဖခင်ရှင်ဖခင်သင်္ကန်းဝတ်လာပုံလေးကိုတပည့်တော်ကိုပြောပြနိုင်မယ်ဆိုရင်ပြန်ပြောပြပါအဲ့ဒီလိုမေးတဲ့အခါကျတော့ဘယေသတေဣတိဓာတိဘိက္ခုနီမလေးကသူ့ရဲ့ဘဝဇတ်ကိုပြန်ပြောပြတဲ့ရှင်မကြီးဖရာတဲ့တပည့်တော်ဟာဒီပတ္တလိပုတ်ပြီးကမဟုတ်ပါဘူးဟဲ့ဘယ်ပြီးကလဲအန္တဝန်တိုင်းအုတ်ဆေနီပြီးကပါဖရာအုတ်ဆေနီပြီးမှတပည့်တော်ရဲ့မိဘများဟာအလွန်ကိုချမ်းသာကြွယ်ဝသောတထေကြီးနဲ့တထေကတော်ကြီးတို့ဖြစ်ပါတယ်ဖရာတပည့်တော်ကလည်းတူတီတော်သမီးလေးဖရာတဲ့မိဘလက်ထက်မှာချမ်းချမ်းသာသာပြည့်ပြည့်စုံစုံဘာမှလိုလေသည့်မရှိအောင်နေရပါတယ်အချိန်နဲ့အရွယ်ရောင်လူလန်းမြောက်လာတဲ့အခါကျတော့မိဘနှစ်ပါးကတပည့်တော်မကိုတထေသားတယောက်နဲ့အိမ်အောင်ချပေးပါတယ်ဖရာတဲ့တပည့်တော်တို့လိုခုံရီတူတဲ့တထေသားတယောက်နဲ့အိမ်အောင်ချပေးတယ်အဲ့ဒီလိုအိမ်အောင်ချပေးတဲ့ချိန်မှာတပည့်တော်မဟာအိမ်တွင်းမှုလို့တိမ့်တုံသေးကြမိစားခြင်းရှောင်လျော်အောင်ဖြန့်ချီပြင်းရမမှုဝငါစုအိမ်သူကျင့်အပ်စွာလို့ဆိုတဲ့အတိုင်း
ain tu that tansanimaya doye, jeho alo, davamajan, jibyonzo tansong evade pia. Edilo tansong ere, dejamulo leonjane, yokoman yaga, leve, de verogo, net de javade pia, chicken yavade pia, maru chwima, ayat olaida, di chwima le, le mare hene, edilo. Biosu, chimony go carabare pia, tabi melu, tenido. Can a jew, pejin yaude a kajaro. Eddie, the vidoro, let her tade yaujia. Pa a jombia gemma, machi vene, the vero mago, a morgan, the vidor, ninchabare pia, and Nimian and Amajiji Muse, Nimian and Amajiji Muse. Mohu bio, palomile, pamale abimishu. Dane yakomari dio, dineka yakomari. Hey, natuimali, babisilu, bio, ning, babylon, ninjara, leh. Doro, ha, janodumina jigo, majiji. Damn ya, a jobi lavi, so, balo tawoni jiji, boyu be die. Edamayao. Bima ringal and nanchara, die, the lumaloban, and ni namaji goyensaba. Ah, dumina janom jiji, do not janom about the naimu. Bello mata biomiaro. Idi dandi gale boido beda in Malene bot, that hit the misuro. Tu mamma bounty, papi don't send a head so vido. Eda sena get eh, miva a pianyao lade, bebianyao lale. Miva ego pianyao la vido, delove, the kula boan and ne laida. Now the miva rega. Oh, do the million de yao. Siwa Uzadi and we can tie so that I do the one target Venelo Malay. Edo do jump and sharp way be dog. The mille will not have a nouns happy on my velo. Edilo Bido be the wobble be the Miba Nabaga kind to Dim you than it or Mabesa who deem you than so in that a jungle. Edido Dakita mu dare, Badurele. A dageda miodane, doamido, says that de jaulane. But I see the book goes to dageda, the tetaga, the lecane. Lecamido, be that de erima, mingala, saumede. Mingala, saumido, leve, but am I yaujane, quequa, la videga, amadan the titare. A maloa, machine, and the mafia me. But am I yaujado, and bama mamage, woo. Dabi melu to say de bamajina lembati, woo, so vido. Karain yaujante go, bobido, busu de juyare. Dave melo, bayenan de erima, nalave bounde, banalave bounde. Amele manina inova, bounda inova, busovido, pian senoare. Dane, mivariga. Tokave, naru de mia, pelusini, the lemadiu. As I see the bogone, bayanado leve. ส่งขวาตัวเลยภาษามิชิโลนี่เนี่ยสุดท้ายแต่ชายอยู่อาดาเรียนเนี่ยเปิดตาพี่น้องเลยเป็นส่งขวาตัวเลยไก่ที่เด็กก็ชายจะเอาตัวสูบีโร่พ่อยเนี่ยพ่อยกันเลยสวยไม่เชียวพ่อยโน่ไปยังได้แต่ไม่เชียร์ละชายยิ่งชายยิ่งเนี่ยเดินนี่โร่ยิ่งตั้งแต่พี่น้องเนี่ยเอ็มมาลาบีโร่แต่ดาวซาเดียวพ่อยโน่ไปยังได้ลาดาวซาเลยแต่ที่จริงโร่ขมิ้นจะโน่กูไปมาจีบ้า แต่ที่จริงเราไปมาจีบมาซ้ำไม่พอแต่ที่จริงก็ใช่เอามาโยยตั้งนานเปลี่ยนเนี่ยที่กองแต่ที่เวซาร์เซนไลโลว่าเราแต่ที่ยุ่งเหรอเอร่าเนี่ยแต่ท้องซาตาลีขอวีโร่เฮก้องไม่ท้องซาไม่ได้เนี่ยไม่งัดไม่เนี่ยไปซาไม่ไม่แต่ท้องซาเอาไว้ที่ช่อช่อวีโร่ไม่งัดแต่ไม่เนี่ยที่เอามาเนี่ยอดีมาเซิงอดีมาช่วยอากงพี่อะไรแต่ท้องซาเอาเดี๋ยววีโร่เอร่าแต่ท้องซาเนี่ยแต่ไม่เนี่ย ไปซาก็สุไลจาตุไปได้ไปซาได้อาการจาเราเราซาก็เราอสรงก็เราเลี้ยงอาญาเราต้องเป้าหนีดีเลยไปได้เราเสียเราเลยเนี่ยเลยเนี่ยแต่ที่ยี่ตัวเบี้ยเลยแต่ที่ยี่ขมิ้นเลยจะน้องข้าศึกเนี่ยเอ็นยี่ตัวเบี้ยไปบ้าพ่อพี่เราดูว่าแต่ที่ยี่เนี่ยแต่มีอีดีด้านดีกว่าจะน้องมาเป้าหนีไหนมาบุโอ้ไม่ต้องท้องท้ากันหรอกมาเป้าหนีมุขเด้จะน้องเสียใจไปรู้มาเป้าหนีจริงๆไม่ใช่ผู้เพียงนี้เลย เอ็ดอาจารย์บอกเลยจะน้องขวบยังไปว่าสูรอแต่ไหนน้องก็ไปได้แต่เราเนี่ยเรื่องงูยูวีดาวนี่เลยเอ็ดอาจารย์ดูขวบยังไปเลยแต่เราเนี่ยเรื่องปีตัวเบี้ยอยู่เป็นยังสีตัวเบี้ยเลยเอ็ดต้องยังสูรอ
မိဘတွေလည်းစိတ်ညစ်လာပြီဖဲ့လို့ကံများလည်းမသိဘူးနော်ငါတို့သမီးလေးဟာအဲ့ဒါနဲ့ဘိန်းတော်ဘေးသားရဲ့အဲ့ဒီအိမ်ကိုတထေကြီးကိုးကွယ်တဲ့ယဟန္တာမကြီးကနေတိုင်းကြွားတယ်ဆုံးကဇိနဒတ္တာတဲ့ဘိက္ခုနီမကြီးနာမည်ကယဟန္တာမကြီးဘိက္ခုနီမကြီးအဲ့ဒါဆုံးကနေတိုင်းကြွားတော့သူတို့အကြောင်းကိုသိတယ်မိသားစုလိုဖြစ်နေတာ哦အဲ့ဒါနဲ့ငါသမီးနေဒီလောက်တောင်ယောက်ျား၃ယောက်ပြစ်ခံရတာဟာနေအကုသိုလ်ကံတစ်ခုခုတော့ပါလာပြီအဲ့တော့အကုသိုလ်ကံကိုငါသမီးဒီတိုင်းဆက်လို့မရဘူးအကုသိုလ်တသက်မက်တချက်တဲ့ဘေးသားရင်အကုသိုလ်တသက်ပါတယ်လေအကုသိုလ်တွေတသက်လုံးလှုပ်ထားပါသေးမက်နဲ့ဖြတ်ရင်ပြတ်တယ်ငါသမီးကြီးတရားအထုတ်ွယ်တရားနေ့တိုင်းခေါ်တာတရားနေ့တိုင်းခေါ်တော့နောက်တော့တောင်ဝေကညာနေဖြစ်တယ်အဲတပည့်တော်မှဒီတိုင်းဆိုရင်ရှင်မကြီးပြောတဲ့အတိုင်းဆိုရင်လူဝကြောင်းနဲ့တရားအထုတ်တာအချိန်နဲ့တယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်သာသနာတော်ဝင်ပြီးတော့တပည့်တော်မှဘိက္ခုနီမပဲဝိပ္ပယစေတော့ဘုရားလို့အဲ့ဒီလိုဇိနဒတ္ထဘိက္ခုနီမကြီးထံမှာခွင့်တောင်းတယ်တဲ့အဖေကိုလည်းပဲပပန်းဟိမယံပကတံကာမန္တံနေဇရိတာမိတတခမဲတော်ဘုရားမယံကျင်းတော်မှသည်ပပကံမံယုံမသောမကောင်းမှုကံကိုပကတံအလွန်အကျိုးပြုခဲ့ဘူးသည်ဘဝေယံဖြစ်ခဲ့ပါれဘုရားဘာကံလဲတော့မသိဘူးတံကံမံထိုယုံမသောမကောင်းမှုကိုနေဇရိတာမိယဟန်ပြုလျက်တရားဖဲ့၍ပယ်ဖြောင်းချေမုံအစတုံးအောင်အောပြုပါရစေသာခမဲတော်ဖရာပါခင်တထေကြီးထံမှာခွင့်တောင်းတယ်တဲ့ခွင့်တောင်းတော့တထေကြီးကလည်းပဲကဲကဲကဲငါသမီးနေအကုသိုလ်ကံလေးတော်တော်ကြီးမားလာတာပဲအဲ့ဒီတော့အကုသိုလ်ကံကျွေးရှင်ငါသမီးဆက်ချင်းလဲဆက်ပေတော့လို့ခမဲတော်တထေကြီးကလည်းခွင့်ပြုခွင့်ပြုတော်မှာဇိနဒတ္ထဘိက္ခုနီမကြီးနဲ့လိုက်သွားပြီးတော့ပရိသတ်တရေဘိက္ခုနီဝတ်တဲ့ဘဝတဲ့တယ်လေအေးဘဝကြောင်းမှာစမိုးဝဲအကျဉ်းချင်းကြလာတဲ့ဣတိဓာတိဟာသူ့ကိုချွေရနေဆုံးခါသွားဒုနဲ့မျက်ရည်တုပ်ပြီးငိုနေရတာအဲ့ဒီဘုရားရှင်ကိုရောမြတ်သာသနာတော်ကျောင်းကိုရောက်သွားပြီးကျောင်းသူလေးဖြစ်သွားပြီးဘုရားရှင်များဝတ်တဲ့ငန်းနဲ့ဘိက္ခုနီသာသနာတော်ဝင်လို့ဘိက္ခုနီမှာဝတ်ပါတယ်ဘိက္ခုနီမှာဝင်ပြီးတော့ဇိနဒတ္ထယဟန္တာမကြီးရဲ့သွန်သင်ဆုံးမမှုအောက်မှာဝိပဿနာတရားတွေနိလန်းငါလားကြိုးစားပွားများအထုံလိုက်တာသာထောဣတိဓာတိအမည်ရှိသောဘိက္ခုနီမသည်တတ္တာဟပပ္ပစိတာသင်္ဃဝတ်ပြီးလို့ခொနရဲ့မြောက်သောနေ့မှာပဲတိတ်တော်ဝေစာပုဒ္ဓိအာလို့ခေါ်တဲ့ဗုဗ္ဗေနိဝါသနှုတ်တတိညာဒိဗ္ဗစကုညာအတဝခယညာအဲ့ဒါကိုဝိဇ္ဇာသုံးပါလို့ခေါ်တယ်။ဘာလို့ခေါ်တယ်တဲ့လဲ။ဒိဋ္ဌောဝိဇ္ဇာသုံးပါသောဝိဇ္ဇာတို့နှင့်သဟအတုတကဝအရဟတံကိလေသာအတဝခွန်လျောကုန်ခဏယဟနာဖြစ်သောပံပူနိကောင်းစွာမသွေဆိုင်ရောက်တော်မူခဲ့ပါပေသတည်းပရိသတ်တေယေဣတိဓာတိဘိက္ခုနီမတိဝိဇ္ဇာသုံးပါးဉာဏ်ကိုရလို့ယဟန္တာဖြစ်သွားတယ်။ဘာဖြစ်သွားတယ်။ဗုဒ္ဓเจ้าမှာအောင်မှအပြည့်နဲ့အောင်သွားတာယဟန္တာဘွဲ့ရသွားတယ်တဲ့။ဘာဘွဲ့ရသွားတယ်။ကဲဆိုလိုက်စမ်းမမိုးကြိုးဆက်ရှင်းဝရစိန်တနှုံးမက်စိန်ဘုံနဲ့ပြည့်ခွင်းတော်ရူပရူပတဏ္ဍာနဲ့ရူပရူပတဏ္ဍာနဲ့မောဟဓံကအပြုတ်သောကိလေသာမံယံခပင်မကြံကျွင်းလို့တည်င်ကြောဆိုင်ပွားတိပွဲကျင်ပွဲစုပြုရန်မရှိအသည့်ပေါ်
အရိယာမဲ့မုဇ္ဇဆက်ထမျက်ရှိန်တေသောအေဒါကလင်ပြင်းမရဲ့ဘဝအောင်လန်တော်မိုးကျုတ်ဆက်ရှိန်ဝရစိန်တနှုံမက်စိန်ဘုံနဲ့ပြည့်ခွင်းသောရူပါရူပတဏ္ဍနဲ့မောဟဓာတ်ငုပ်အပြုတ်သောကိလေသာမန်ယံခပင်မကြံကျွင်းလို့တည်င်ကြောဆိုင်ပွားတိပဲကျင်ပွဲစုပြုရန်မရှိအတိပေါ်အရိယာမဲမိုးကျိုဆက်ချက်မြက်ရှိန်တေသောအဲရာကလင်ပြင်းမရဲ့ဘဝအောင်လန်တော်ယဟန္တာလည်းဖြစ်လည်းဖြစ်သွားကောပိသတ္တေယသူဘုံဟာကိုပုပ်ပင်နိဝါဒနှုတ်တတိညံတဲ့တစ်ပင်အောက်သွားပြီခါတဲ့အဘိညာဉ်ဝင်စားပြီးကြည့်တော်တာပဲယဟန္တာဖြစ်သွားတော့ကြည့်လို့ရပြီပုထိအာတဲ့ဗာတဲ့လည်းပိသတ္တေယပုဆိုရာပုပ်ပင်နိဝါဒနှုတ်တတိညံဒီဆိုရာဒိဗ္ဗဆက်ကူညံအာဆိုရာအာသဝခယညံဝိဇ္ဇာညံ၃ပါးအပြည့်စုံရတာအဲ့ဒါနဲ့တစ်ပင်အောက်သွားမျက်လုံးလေးမှိတ်ပြီးတော့ပုဗ္ဗေနိဝါဒနှုတ်တိအဘိညာဉ်သံသမဘဝင်စားပြီးတော့ကြိလိုက်တဲ့အခါမှာငါဘယ်လိုအကုသိုလ်ကံကြီးလွန်လွန်ကျူးကျူးလုပ်ခဲ့ပါသလဲလို့ကြိလိုက်တော့လွန်ခဲ့တဲ့ခန္ဓာဘဝကအဖြစ်ပြက်တည်းတခါတည်းမျက်လုံးနဲ့လာမြင်တော့တာအာယုန်ထဲမှာရေကိစ္စမြို့တယ်မြို့နာမည်ကအဲ့ဒီတုန်းကယောက်ျားဘုန်းကြီးတို့ပြည့်တတ်၏လူကျော်လူလပတ်စံကလည်းချမ်းသာတယ်လုပ်ငန်းကရွှေဆိုင်ဖွင့်ထားတယ်ပဒိန်ဘိုလ်လည်းရှိတယ်โอ้งาชื่อกုံเด๋เว่ยประเด็นบูญีเนี่ยชวยไซเนี่ยเอ้อชวยโซ่เล่วยรณามญาตอนอาศิณเนาะบุญโนปิยไตอမျိုးทมิฤเว่ยวัดจ๋าดามญาเด้ဟုတ်တယ်မို့လားเอ้ออမျိုးทมิฤဝင်ไล่ถั่วไล่ဝယ်ไล่ย้อมไล่ဒီလိုကိုအမျိုးทมิฤကြီးဝင်ถั่วตွားล่ะနေတော့ပတ်စံကလည်းฉันดาเด้ยุคก็လည်းช้อเด้ไอ้นี่တော့ชวยลาเว่ยเด้อမျိုးทมิฤကလည်းပဲဒီပဋိင္တဲ့ဟာဒီရွှေဆိုင်ပိုင်ချင်းဟာလူကျော်ပစ္စည်းလည်းပေါ်တယ်တို့လည်းစတတတချိတ်တိတ်လှုပ်ပုံရရတယ်အဲ့ဒီတော့ဒီဣတိဒန္တိဘိက္ခုနီမှာအလောင်းပဋိင္တဲ့ကလည်းပဲပြန်ပြီးတော့ဘုန်းကြီးတို့ပိသတ်ရေးအဲ့ဒီချိတ်တိတ်သွားလှုပ်ပုံရတယ်အဲ့ဒီလိုနဲ့အဲ့ဒီလိုနဲ့အဲ့ဒီရွှေလာဝဲတဲ့အမျိုးသမီးတွေထဲမှာအဲ့ဒါလင်ရှိတဲ့မယားတွေနဲ့လည်းပြင်မှားတို့တို့ပြောမယ်ပရိသတ်ကြီးကာမေတုမိစ္ဆာစာရကံဘာကံ ਨੇ လဲအေးကာမေတုမိစ္ဆာစာရကံကြီးကိုအဲ့ဒီဘဝမှာအကြိုက်ဖဲတဲ့ဘုန်းကြီးတို့ပရိသတ်ကြီးလွန်ကျူးခဲ့တာအဲ့ဒီလွန်ကျူးခဲ့တဲ့ကံနဲ့အဲ့ဒီဘဝကမနေလို့သေးတဲ့လောဟကုံပြီးငရဲမှာအနှစ်10,000နဲ့ဘာငရဲတယ်လဲလန်ရီဘူးတွေပွက်ပွက်ဆူနေတယ်ငရဲဦးကြီးတဲ့မှာဇောက်ထိုးဆင်းတော့တာအနှစ်10,000နဲ့ဟာယဟန္တာဖြစ်တော့ပြန်မြင်ရတာဟိုနဲ့နဲ့နုံနုံဘဝမှုခံခဲ့ရတာအဲ့ဒီငရဲကနေလွတ်တော်လဲပဲပရိသတ်တည်းမြောက်ဘဝစိတ်ဘဝနွားဘဝတလိ္ဆံဘဝတွေရောက်တာဘယ်ဘဝရောက်လဲအေးမြောက်ဘဝစိတ်ဘဝနွားဘဝမြောက်ဆိုလဲမြောက်ထီးစိတ်ဆိုလဲစိတ်ထီးနွားဆိုလဲနွားထီးအဲ့ဒီလိုနွားထီးစိတ်ထီးမြောက်ထီးဘဝတွေရောက်ခဲ့တော့ငါလည်းပဲတင်းကိုခံခဲ့ရတယ်တဲ့အဲ့ဒီဘဝကနေမနေလို့သေဆုံးသွားတဲ့အခါကျတော့နွားဘဝကနေလွတ်သွားတဲ့အခါကျတော့အမျိုးညံ့နဲ့ကြုံမရဲ့ဝမ်းထဲမှာဝင်စားရတယ်မွေးလာတော့ယောက်ျားမဟုတ်မိန်းမမဟုတ်နှစ်ပေါင်းပန်းတော့ဘဝမျိုးကိုရောက်ရတယ်အဲ့ဒါနှစ်ပေါင်း30တဲ့အဲ့ဒါနှစ်ဘယ်လောက်လဲနှစ်ပေါင်း30အဲ့ဒီဘဝကနေသေဟာဘဝတွေတန်းစီပြီးပြန်မြင်နေရပြီငါတော်တော်ဆိုးခဲ့တာပဲဘဝဇံမိုးပဲငါတော်တော်ကြခဲ့တာပဲ
အဲ့ဒီဘုရားကနေဘွေတို့ပြေးသားရေမနေလို့သေတဲ့အခါကျတော့လှဲသမားရဲ့သမီးတဲ့အဖေကလှဲတိုက်စားတယ်လှဲသမားရဲ့သမီးလမ်းဖြစ်တယ်အဲ့တော့တနေ့လုံးမှာတနေ့စားတကတကလှဲကမမှန်းအဲ့ဒီတော့ကျွေးယူပြီးတော့တထေထံကနေပြီးတော့ကျွေးယူပြီးတော့စားရတာကျွေးယူပြီးတော့စားတဲ့အခါကျတော့ကျွေးကများလာအတိုးကတက်လာတော့ကျွေးမစားနိုင်ဘူးကျွေးမစားနိုင်တဲ့အခါကျတော့အဲ့ဒါတထေကိုသမီးလေးသူကအဲ့ဒီဘဝကလဲသမားရဲ့သမီးကိုရုပ်လေးရရှိတယ်အဲ့ဒီဘဝမှာကအဲ့ဒါနဲ့အဖေလှုပ်တဲ့ပုဂ္ဂိုလ်ကတထေမင်းကြီးရဲ့ကျွန်တော်ကြွေးတော့မဆန်းနိုင်တော့ဘူးသမီးဒါသိမ့်သွားပါတော့ဆိုပြီးတော့အဲ့ဒါသမီးထိုးအပ်လိုက်ရတာသမီးထိုးအပ်တဲ့အခါကျတော့အဲ့ဒီသမီးကိုတထေကခေါ်သွမ်းပြီးတော့သူ့မှာတားရှိတယ်တထေမှာဂိရိဒန္တလို့ခေါ်တဲ့သူ့တန်းနဲ့ပေးစားထားတာအဲ့ဒီဂိရိဒန္တမှာလည်းမယားကြီးရှိတယ်သူကမယင်ငယ်ဖြစ်နေနေရတာဒါပေမဲ့လို့ဟိုမယားကြီးကရုပ်လဲဆိုးတယ်အပေါက်လဲဆိုးတယ်သူကမယင်ငယ်ဆိုတော့အငယ်ဆိုတော့အပြောကလည်းကောင်းတယ်အသက်ကလည်းငယ်သေးတယ်ရုပ်လေးကလည်းရှိတော့အဲ့ဒါဘုန်းကြီးတို့ပြေးတိုင်းတို့တို့ပြောဆိုသူ့ကိုအချစ်ပူအောင်လို့ဟိုမယားကြီးနဲ့အဲ့ဒီဂိရိဒန္တတထဲနဲ့မကွဲကွဲအောင်ကြားတဲ့ကနေပြီးတော့ဂုံတိုက်တယ်တဲ့တကံထလွန်ကျူးတယ်ပိတုနာဝါစာတဲ့ဘာကံနဲ့လဲဂုံတိုက်တာမဟုတ်တာလည်းပြေးတိုင်းအဲ့ဒီမှာဝစီကံလွန်ကျူးတာမုဒ္ဒဝါဒမှာ၄ပါးရှိတယ်မုဒ္ဒဝါဒပိတုနာဝါစာပရုဒ္ဒဝါစာသမ္မဖလပါဘယ်နှပါးလဲအဲဂုံတိုက်ခဲ့တဲ့ပရိသတ်တွေသူကံတွေသူပြန်မြင်ပြီဒါကြောင့်ဆိုလိုက်စမ်းပါဂုံတိုက်တသူသေးရင်မလွဲပါအပင်ငယ်ကြလိမ့်မယ်လူဖြစ်ပြန်သောမိတ်ဆွေရှာလို့ချစ်သူများလည်းကွယ်တတ်တယ်ဒုစရိုက်အမှုကိုရှောင်ကျဉ်ပြုမှအပင်ရောက်မှုกินနိုင်တယ်အဲဒါကြောင့်ဂုံတိုက်စကားမပြောကြရှောင်ရှားကြပါကွယ်ဂုံတိုက်တသူသေးရင်မလွဲပါအပင်ငယ်ကြလိမ့်မယ်လူဖြစ်ပြန်သောမိတ်ဆွေရှာလို့ချစ်သူများလည်းကွယ်တတ်တယ်ဒုစရိုက်အမှုကိုရှောင်ကျဉ်ပြုမှအပင်ရောက်မှုกินနိုင်တယ်အဲဒါကြောင့်ဂုံတိုက်စကားမပြောကြဆောင်ရှားကြပါကွယ်ဩငါတော်တော်ဆိုးခဲ့တာပဲအဲ့ဒီလိုဘဝများစွာတန်တရာမှာကျင်းလီခဲ့ရတာကတဘဝမှာသမုပဲမအောင်ဘဝတိုင်းဘဝတိုင်းသမုဝဲတွေကြခဲ့တာအဲ့ဒါသူ့အကြောင်းသူပြန်မြင်တော့မှအဓိကကံတစ်ခုကိုမြင်တဲ့ပရိသတ်ရေကာမေတုမိစ္ဆာစာရကံနဲ့ပိတုနာဝါစာကံကာယကံနဲ့ဝစီကံဘာကံနဲ့ဘာကံနဲ့လဲကာယကံ၃ပါးမှာပါဏာတိပါတာအရိဏဌာနကာမေတုမိစ္ဆာစာရအဲ့ဒီ၃ပါးကကာယကံ၃ပါးအဲ့ဒီ၃ပါးကဘာတဲ့လဲဝစီကံ၄ပါးရှိတယ်ဝစီကံဘယ်နှပါးလဲမုဒ္ဒဝါဒပိတုဏဝါစာပုဒ္ဒဝါစာတမဖလပါ၄ပါးအဲ့ဒီမှာပိတုဏဝါစာဘာကံနဲ့လဲနှုတ်နဲ့ခုံးတိုက်တာသူကမယင်ငယ်ဘဝနဲ့နေရတော့အငယ်ဘဝနဲ့နေရတော့ဟိုမယေကြီးပေါ်မှာစိတ်ပက်သွားအောင်အဲ့ဒီမယေကြီးကိုမုံအောင်သူ့နားမှာအမြဲတမ်းကန့်နေအောင်ဟိုမယေကြီးမကောင်းကြောင်းနေကြီးအဲ့ဒီမှာတခါတဲ့ဂိရိဒန္တခေါ်တဲ့တထေးသားကိုဂုံးတိုက်တော့ဟိုတထေးသားကလည်းအဟုတ်ယုံပြီးတော့ဟိုမယေကြီးနင်းငံဖိတော့တာပဲပရိသတ်ကြီးအဲ့ဒီလှုပ်ခဲ့တဲ့ကံဟန်တူတူပြောမယ်ကာယကံနဲ့ဝစီကံဘာကံနဲ့ဘာကံလဲအေးဒါကြောင့်များဘိန်းတို့ပရိသတ်ကံများတော့ကာယကံဝစီကံမနောကံဘယ်ကံကိုမှမလွန်ကျူးနဲ့အဲလွန်ကျူးပြီဆိုရင်အကျိုးပေးလာတဲ့အခါမှာကြိအခုယောက်ျား၃ယောက်ပြတ်သွားတာယောက်ျားဘယ်နဲ့ရောက်လဲနောက်ဆုံးတထောင်းစားကတော့မှတထေသင်းမီးကိုမပေါင်းသိင်ချင်ဘူးဆိုတော့ဘလောက်တောင်ကံကညံ့သွားတော့ဆိုတာကြိပေါ့အဲ့ဒါကာမေတုမိစ္ဆာစာရနဲ့ပိတုနာဝါစာဘာနဲ့ဘာနဲ့လဲ
ေအဲ့ဒါသူ့ဘဝအဖြစ်ကိုပြန်ပြီးတော့ပြောပြနေတာပရိသတ်တေယေကိုင်းဆိုလိုက်ဇမဟုကာမေတုမိစာကျင့်နာမှာတော့ပေရွာလာလို့ပြန်တဲ့အခါမုံညို့မမူရန်သူများလို့ရှာပါလက်တိတ်မချမ်းသာမိမတမူလူဖြစ်ရှုံးနှပုံးပန်းတို့အယုတ်တမာမျက်နာလက်ချင်းကြက်တရေကင်းလို့ချစ်သူကိုယ်ကွင်းစိုးရင်ဖြာမကျူးလွန်မဲရှောင်ကျင်မြဲကျိုးလွယ်အပြန်လာအဲ့ဒါကြောင့်မိစ္ဆာစာရလုံးဝရှောင်ကျင်ပါကာမေတုမိစ္ဆာကျင့်နာမှာတော့ပေရွာလာလို့ပြန်တဲ့အခါမုံညို့မမူရန်သူများလို့ရှာပါလက်တိတ်မချမ်းသာမိမတမူလူဖြစ်ရှုံးနှပုံးပန်းထုတ်အယုတ်တမာမျက်နာလက်ချေကြက်တရေကင်းလို့ချစ်သူကိုယ်ကွင်းစိုးရင်ဖြာမကျူးလွန်ပဲရှောင်ကျင်မြဲကျိုးလွယ်အပြန်လာအဲ့ဒါကြောင့်မိစ္ဆာစာရလုံးဝရှောင်ကျင်ပါအေးမရှောင်ကျင်လို့တဲ့တဲ့တိုးခဲ့တဲ့ဣတိဒံတိဘိက္ခုနီမာကပရိသတ်တရေဝတ်လိုက်တာဘာဖြစ်တာလဲအဲကြားတဲ့သူများခုံချော်သူလည်းဘာမှမချစ်တော့မုံမီကာမေတုမိစ္ဆာစာရကံကြီးကလည်းပဲချစ်သူကိုယ်ကွင်းရတယ်ချစ်တဲ့သူတွေကိုယ်ကိုဆုံးခါသွားတယ်တဲ့အဲဒါကြောင့်မို့လို့သူ့ဘဝခရီးသူပြန်မြင်ပြီးတော့မှရှင်မကြီးဖျားတပည့်တော်ကအဆုံးတော့သာသနာတော်ရောက်လာတာဟာအဲ့ဒါပါပဲဖရာတဲ့ယောက်ျား၃ယောက်ပြစ်ချင်းကိုခံရပါတယ်ဖရာတလောက်ချောမော့လှပါတယ်မိမယောက်ျား၃ယောက်ပြစ်ခံရတာအံ့ဩစရာပဲမအံ့ဩနဲ့ဖရာတပည့်တော်လှုပ်ခဲ့တဲ့အကုသိုလ်ကံတပည့်တော်ဒီဘဝဝတ်ကြွေးအကျေဆက်ပါတယ်ဖရာလို့အဲ့ဒီမှာဘုန်းကြီးတို့ပြေးတာရေဣတိဒံတိဘိက္ခုနီမကဘောဓိထေရီကြီးကိုသူ့ဘဝဇက်လန်းကိုမှတ်တမ်းတင်းလို့ပြန်ပြောခဲ့တော့ခင်းငါမြင့်ကန်းကဇက်လန်းကိုဒီနေ့ညဘုန်းကြီးတို့တရားချင်းခင်စိတ်ကောင်းဝင်နေသူတော်စင်တို့အဘုန်းကြီးတို့ပြောပြပါတယ်ဣတိယတော်ကိုနာကြားပြီးတော့ကာမေတုမိစ္ဆာစာရကန်းနဲ့မုသာဝါဒကန်လုံးအောင်ထိညာတနည်းပြောကာယကဝစီကမနောကံကံသုံးပါးလုံးမှာဘယ်သို့သောအကုသို့အမှုမျိုးမှမကျွလွန်မိစေပါနဲ့လို့ဘဝစံမိုးပွဲမှာကြပါမယ်လို့သာသနာစံမွေးဝဲကြီးမှာအောင်သွားပြီးတော့ယဟန္တာဝေရုဂုံတို့ကိုရသွားသောဣတိဒန္တိဘိက္ခုနီမရဲ့ဘဝဇက်ကိုဖိနှုတ်ပြေးတဲ့ဓမ္မကဗျံလေးတစ်ပုဒ်ဆိုပြီးတော့တရားဝဲသိမ့်လိုက်ကြသောဆိုလိုက်ပါဝတ်လိုက်တဲ့ဆိုတာကိုပြူထားတဲ့ဝတ်လိုက်တဲ့ဆိုတာကိုပြူထားတဲ့ကိုကံများကရောင်ပြန်လာမကောင်းကြမလွဲကဖိတော့ငရဲမှာထိအလွန်နာမိုးလေမမြင်ရွှင်ပြောမြူလို့မိဘကျူးတဲ့ပိုးပမာကာမေတုကိုတကယ်ပွားတော့အပေသွားဖို့လမ်းတပြားဣတိဒါတိအရှင်မယေဘဝဇကတတိပါအယိပမမခွာခွဲတခါတည်းပဲလိုက်လို့လားဘဝတစ်ခုအကြောင်းပြု
ခံမှုအလွန်ကြာအေဒါခဓာတိရှင်မဘဝဇတ်တော်ပါဝိလိုက်တယ်ဆိုတာကိုပြုထားတယ်ဝိလိုက်တယ်ဆိုတာကိုပြုထားတယ်ကိုကံများကရောင်ပြန်လာကိုကံများကရောင်ပြန်လာမကောင်းကြမလွဲကဖိတော့မကောင်းကြမလွဲကဖိတော့ငရေမှာထိအလွန်နာမိုးလေမမြင်ရွှင်ပြောမြူလို့မိဘကျူးတဲ့ပိုးပမာကာမေသူကိုတကယ်ပွားတော့အပေသွားဖို့လမ်းတပြာဣတိဓာတိအရှင်မရဲ့ဘဝဇကသက်သေးပါအယိတ်ပမမခွာခွဲတခါတည်းပဲလိုက်လို့လားဘဝတစ်ခုအကြောင်းပြုဘဝတစ်ခုအကြောင်းပြုခံမှုအလွန်ကြာအေဒါကဓာတိရှင်မဘဝဇတ်တော်ပါဓာတိရှင်မဘဝဇတ်တော်ပါဒေတိတော်မေအယံဓမ္မောဗုဒ္ဓေနာအစ္ဆာဘာတိတော်ဒေနာသဗ္ဗေဒုက္ခယံတုဇနာအိဋ္ဌသမေငိနောဗုဒ္ဓေနအရဟံတစုတယံဘုဂိုင်းတုနိုင်မမြင်ဂေါတမဖယားရှင်သည်အယိဆဗာတိတော်ထံကတိုင်းပယပြပြသာသန်ထိကရွဆူရင်ဟောကြားအပ်သောအယံဓမ္မောဣတိဓာတိဘိက္ခုနိမဇအထုပ်ပတ်လိုခေါ်ဆိုအပ်တဲ့သမုဝေဖြေရအောင်လို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်မြတ်ကိုမေမယံငါသည်ဒေတိတော1369ခုနတ်တော်လမ်းပြေကျော်6ရင်းပဲကူတိုင်ပဲကူမြို့ယုံကြည်ရက်ွက်လူငယ်နှင့်ဆောက်လို့ရင်မိသားစုတို့ရှင်ရင်ကျင်းပန်ပြုလို့အပ်သည်ဓမ္မသဘင်ပွဲရှင်နွဲကနေကြကုန်သောအမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့သိစေမစေကျင့်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏တေနာထိုသောရှိမှုဓမ္မဒါနဓမ္မသဝေနဘာဝေနမေယပုံညကရိယာကုသိုလ်ထူးကြောင့်သဗ္ဗေကျွဲ့မဲ့အုပ်သုံးလုံးစုံကုန်သောဇဏတယနာရောက်လာပေါင်းများစွာတို့သည်အိဋ္ဌသမေင္ကီနောမိမိတို့အတိအတိအလိုရှိအတောင်းတန်အပ်သောအိဋ္ဌမင်္ဂလာจิตေအဖျားဖျားတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံဒုယနေ့ကစနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်ရှင်လန်း၍ကြံကြံမှမချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်တည်တရားချစ်ခင်သူတော်စင်ပေါင်းတို့ခမညာအလူဒါနအဖြင့်ပဲခူးတိုင်းအင်ဂျင်နီယာမူကြီးဦးဝင်းမောင်ဇနီးဒေါက်တာအေးသမိသားစုမှဓမ္မပူဇာ2000ကျပ်ပကုခေအင်ဂျင်နီယာမှုဦးတန်းနိုင်အောင်ဇနီးဒေါခင်ဝင်းစင်တို့မိသားစုမှဓမ္မပူဇာ1000ကျပ်ဥပဆန်းလဇနီးဒေါကြီးစန်းတမီးကြီးစုရဏာတမီးငယ်မှုရဏာမိသားစုမှ1000ကျပ်ဦးစန်းထောင်းအငယ်တိုင်းကျန်နှင့်ဇနီးဒေါခိုင်စန်းမြင့်အငယ်တိုင်းအင်ဂျင်နီယာ3မှ8000ကျပ်ဒေါ်လာမြင့်ဇင်းကိုင်တက်ပကုခေအင်ယုံ5000ကျပ်ကွယ်လွန်သူမိဘနှစ်ပါးရေစုဝေးတမီးမဝင်းထွေးငွေစင်းမှ5000ကျပ်ဒေါ်တီတီလွင်အငယ်တိုင်းအင်ဂျင်နီယာနှင့်မိသားစုမှ5000ကျပ်ဥက္ကင်မောင်လွင်မမမာဦးမိသားစုရွှေပရင်အဖွဲ့သားများမှ1000ကျပ်ရွှေအိုးချက်နိုစီမိသားစုမှ5000ကျပ်ဥကြုံဒေါ်ကျင်မြိုင်တနပ်ပင်ဥကြုံစေစတုမှ5000ကျပ်ဥညဝင်ကားအပေါ်ပစ္စည်းရောင်းဝယ်ရေးမင်းလန်းပဲခူးမြို့3000ကျပ်ဘိုးဘွားရိတ်တာနှင်းစီကုံအဖွားများနဲ့ဝန်ထမ်းများမှ1000ကျပ်ဘိုးဘွားရိတ်တာနှင်းစီကုံအဖိုးများမှဝန်ထမ်းများနဲ့1800ကျပ်တရားချစ်ခင်စိတ်ကောင်းမင်းသူတော်စင်အများရဲ့ဓမ္မပူဇာ3,900စုစုပေါင်းဓမ္မပူဇာ2,950,000ကျပ်ပါခမအားလုံးသာဓုခေါ်ကြပါ
อาลุงตารุขอจักบะครับเนี่ยตาตุตาตุตาอาลุงเยเสตองฉะอะเมวิไลจะยะอ๋อไลซอบะตีละรอเมตโตโกจินโตขันยูสาวดิปิเลอีโตตะทองตองยาสาวเสกโกกูนรอเลยะอาอิมันฑัตโตเป็นเผ่ปิเลย ธรรมทานธรรมปูชาเตยาปวยทะเวงโกเตยาปวยทะเวงโกเชิญเย็นจิ้มปาจะบากุอิเชิญพะยาโทเตยาปวยนายเชิญพะยาติขอจารอมูอัตโตเตยาโรเมียโกโยโยติติลิลิซาซามั่มั่ตาตา นาจาจาบากุอิเชิญพะยาโทมะลุดันบาอิเชิญพะยาอีก้าวมุโรจองตะบิโรมะทีโอนาเตยิทุกขะเวอิเกวเวยะอะมันปีไนบังโกเลเมียนซวายอกบาเสดาโกอนันตกายเว เจสุรอศีมีเกณฑ์ผะเกณฑ์เสียทะคินโตอะละกาโกซอกนัมมาอสะทาฤณัมยานกานาบ้องโตอะละกาอะเต็งบวะกาตอสะแขกุงโตมีหองผาหองโบหองบวะหองวะตะบา ပြောင်းရွှေ့သွားကြကုန်သောဆွေမျိုးညီအကိုမောင်နှမမိတ်ဆွေတင်ဃာအဆန့်ရှိသောပုဂ္ဂိုလ်ပေါင်းတို့အားလည်းကောင်းရညာပါစေအမြဝေဤအလုံးစုံကုန်သောဝေနေယဒုက္ခိတကုသိုလ်ရှင် ကောင်းမှုရှင်ဖြစ်ကြကုန်သောတပည့်တော်ဝမ်းမြောက်နှုတ်မော်သာဓုသာဓုဟုခေါ်ဆိုနိုင်သည်ဖြစ်ကြပါစေကုန်သောအလုံးကြကြသည်များအမြအမြအမြ อยู่รอมุจาบากุโลตารุตารุตารุอาลุจาจาตะเหมอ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 ะอยู่รอมุจาบากุโลตารุตารุตารุอาลุจาจาตะเหมอะเหมอะ อเมียอเมียอยู่ราบูชาบากุโลสาธุสาธุสาธุอาลุงเตชิมิตรตาเนเวจรุปูจายะเนาะอศีติโสตาระเสียรอมะทีมอจีตาชวินปะ จำมาบาสิช่างตาบาสิวันตาบาสิลั่นพะพะเวอศีติโสตาระเสียรอมะทีมอ